ာနနခင်ပါရှင်။ကြာသပတေးနေ့မနက်၈နာရီသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျွန်မကတော့ရွှေစင်ဝင်းပါရှင်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့စင်ကာပူဝန်ကြီးချုပ်လီရှန်လုံကဒေါ်ဆန်းစုတီရဲ့ဒီကီစင်အားရင်းနှီးမြှုပ်နှံသူတွေနဲ့စီးပွားရေးတိုးမြှင့်ရေးလုပ်ငန်းစဉ်တွေကိုအပေါင်းလက္ခဏာဆောင်စီမှာဖြစ်တယ်လို့ပြောကြားလိုက်တဲ့သတင်း။ဒိုက်ကာထံကဂျပန်ယန်သံပေါင်းတသိန်းခန့်ချေယူပြီးဝင်ကြီးဌာန၅ခုနဲ့ရန်ကုန်မြို့တော်စီပင်မှာသုံးဆွဲမယ်ဆိုတဲ့သတင်း။ပြည်ပလုံးကိုင်ရှာပွေးအေဂျင်စီတစ်ခုကထိုင်းနိုင်ငံကဆောက်လုပ်ရေးကုမ္ပဏီတစ်ခုကိုဆေးလွတ်လိုက်တဲ့မြန်မာလူသမားတွေပြန်လာခဲ့ရတဲ့အတွက်သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တဲ့သတင်း။အစရှိတာတွေအပါအဝင်အခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နှင့်စင်ကာပူမြန်မာနိုင်ငံအကြားရင်းနှီးမြှုပ်နှံမှုဆိုင်ရာသဘောတူညီချက်စာချုပ်နှင့်ပတ်သက်ပြီးဆွေးနွေးဖို့ရှိသလိုအရင်သဘောတူညီချက်ထဲမှပါဝင်တဲ့အခွန်အောက်နဲ့ပတ်သက်တာတွေကိုလည်းပြန်လည်ပြင်ဆင်ဖို့ရှိတယ်လို့စင်ကာပူဝန်ကြီးချုပ်လီရှန်လွန်ကပြောကြားကြောင်း Straight Time သတင်းဌာနကရှင်းသားဖော်ပြပါရယ်မနေ့ကပြုလုပ်တဲ့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကိုဝင်ကြီးချုပ်ကဧည့်ခံတဲ့ညစာစားပွဲအခမ်းအနားမှာအခုလိုပြောကြားလိုက်တာဖြစ်ပါတယ်။ဝင်ကြီးချုပ်လီရှန်လွန်ကဒေါအောင်ဆန်းစုကြည်ရဲ့ဒီကီစင်အားရင်းနှီးမြှုပ်နှံသူတွေနဲ့စီးပွားရေးတွန်းမြင်ရေးလုပ်ငန်းစဉ်တွေကိုအပေါင်းလက္ခဏာဆောင်စီမှာဖြစ်တယ်လို့လည်းပြောကြားခဲ့ပါတယ်။စင်ကာပူဝင်ကြီးချုပ်ကစင်ကာပူနိုင်ငံအနေနဲ့မြန်မာနိုင်ငံနဲ့အမြဲတမ်းမိတ်ဆွေဖြစ်တည်ရှိခဲ့ပြီးဒါဟာမြန်မာနိုင်ငံရဲ့ကာလရှည်အောင်မြင်မှုလုပ်ငန်းစဉ်အတွက်ယုံကြည်မှုဖြစ်စေတယ်လို့လည်းဆိုခဲ့ပါတယ်။နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဟာမနေ့ကစင်ကာပူနိုင်ငံကိုချစ်ကြည်ခရီးရောက်ရှိလာခဲ့တာဖြစ်ပြီးရှန်ဂရီလာဟိုတယ်မှာပြုလုပ်တဲ့စင်ကာပူလုပ်ငန်းရှင်တွေနဲ့တွေ့ဆုံတဲ့ IE Singapore's Global Conversations အခမ်းအနားမှာမြန်မာနိုင်ငံအနေနဲ့လာမယ့်နှစ်20အတွင်းစင်ကာပူနိုင်ငံလိုစီးပွားရေးအောင်မြင်မှုတွေရရှိလာဖို့မျှော်လင့်တယ်လို့လည်းပြောကြားခဲ့ပါတယ်ရှင်နိုင်ငံတော်သမ္မတထံကပေးပို့လာတဲ့စီမံကိန်းများအကောင့်အထည်ဖော်ဆောင်ရွက်နိုင်ဖို့ဂျပန်နိုင်ငံအပီပီဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ JICA ထံကချင်းငွေရယူမဲ့ကိစ္စနဲ့ပတ်သက်ပြီးသက်ဆိုင်ရာပြည်ထောင်စုအဆင့်အဖွဲ့အစည်းဝင်တွေကမနေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်မှာရှင်းလင်းတင်ပြခဲ့ကြပါတယ်JICA ထံကဂျပန်ယန်တန်ပေါင်းတသိန်းခန့်ချေးယူဆောင်ရွက်ဖို့ဖြစ်ပြီးစိုက်ပျိုးရေးမွေးမြူရေးနှင့်ဆယ်မြောင်းဝင်ကြီးဌာနစက်မှုဝင်ကြီးဌာနပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝင်ကြီးဌာနလျှက်စစ်နှင့်စွမ်းအင်ဝင်ကြီးဌာနစီမံကိန်းနှင့်ဗန်နာရေးဝင်ကြီးဌာနနှင့်ရန်ကုန်မြို့တော်စီမင်းသားရေးကော်မတီတို့အတွက်စီမံကိန်းအသီးသီးကိုရှင်းလင်းတင်ပြခဲ့ပါတယ်။စီမံကိန်းတွေအတွက်စိုက်ပျိုးရေးမွေးမြူရေးနှင့်ဆယ်မြောင်းဝင်ကြီးဌာနကဂျပန်ယန်တန်1000ခွဲကျော်စက်မှုဝင်ကြီးဌာနကတန်1000ကျော်နဲ့ပူဆောင်ရေးနဲ့ဆက်သွယ်ရေးဝင်ကြီးဌာနက25ဘီလီယံတင်ပြခဲ့ပါတယ်။လျှက်စစ်နဲ့စွဲဝင်ကြီးဌာနကဂျပန်ယန်တန်6000ကျော်ရန်ကုန်မြို့တော်စီမင်းသားရေးကော်မတီက 68.968 ဘီလီယံရယူပြီးဆောင်ရွက်ဖို့တင်ပြခဲ့တာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဆွေးနွေးလိုတဲ့လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ဒီဇင်ဘာလ5ရက်နောက်ဆုံးထားပြီးအမည်စရင်ပေးသွင်းရမှာဖြစ်ပါတယ်ရှင်။ပြပလုတ်ကန်ရှာဖွေးအေဂျင်စီတခုကထိုင်းနိုင်ငံကဆောက်လုပ်ရေးကုမ္ပဏီတခုကိုဆေးလွတ်လိုက်တဲ့မြန်မာလူသမားတွေပြန်လာခဲ့ရတဲ့အတွက်သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တဲ့သတင်းကိုသတင်းတောင်မျိုးမင်းကပေးပို့ထားပါတယ်ရှင်။ဟုတ်ပါတယ်။ပြပလုတ်ကန်ရှာဖွေးအေဂျင်စီ Lavery World ကုမ္ပဏီနဲ့ချိတ်ဆက်ပြီးထိုင်းနိုင်ငံကဆောက်လုပ်ရေးကုမ္ပဏီတခုမှာနှစ်နှစ်စာချုပ်နဲ့တွားရောက်လုတ်ကန်ခဲ့ပေမယ့်လေးလသာအလုပ်လုပ်ပြီးပြန်လာခဲ့ရတယ်လို့လုံသမားကိုခင်မောင်မြစ်ကနိုဝင်ဘာ30ရက်က88မျိုးဆက်ငင်းငင်းနဲ့ပွင့်လင်းလူအဖွဲ့အစည်းကြောင့်မှပြုလုပ်တဲ့ဈေးစာရှင်းလင်းပွဲမှာပြောပါလေ။မြန်မာပြည်ထောင်လာတော့ကျွန်တော်တို့ဒီမြန်မာပြည်ဘက်ကကုန်ကြတဲ့ငွေတွေပေါ့နော်။တကယ်တမ်းကုန်ရမှာကျွန်တော်တို့တရားဝင်နိုင်ငံတော်တတ်မှတ်ထားတာကအကျဉ်းစီကိုပေးရမှာ3သိန်းခွဲပေါ့နော်။ခု3သိန်းခွဲပို့တဲ့ငွေတွေကိုကျွန်တော်တို့ဒီ MOU ရောင်းနေပြီးတော့ MOU ဖွဲ့ရနေပြီးတော့ကျွန်တော်တို့ဖြည့်ရှင်းပေးပါတယ်။ဒါပဲမဲ့လို့အေဂျင်စီလာပြီးတော့အေဂျင်စီကနေလုံးဝကိုတို့ကဖြည့်ရှင်းလို့မရပါဘူး။ညှိနှိုင်းလို့မရပါဘူး။အားကြောင့်ကျွန်တော်တို့ကလည်းအခုလိုဒီမြန်မာနိုင်ငံမှာရှိတဲ့လူမှုကွန်ရက်အဖွဲ့ဒီ88မျိုးဆက်ကိုကွန်ကြီးတောင်းထားတာပါဒီကိစ္စနဲ့ပတ်သက်လို့လူသမားတွေရဲ့နင်နာမှုပြန်လည်ရရှိဖို့အတွက်ဥပဒေရဲ့အကာအကွယ်ပြည့်ဝရအောင်လှုံ့ဆော်ပေးသွားမယ်လို့88မျိုးဆက်ငင်းငင်းနဲ့ပွင့်လင်းလူအဖွဲ့စီရဲ့လူသမားရေးရဌာနဒုတာဝန်ခံကိုသားကြီးကပြောပါတယ်ဥပဒေရဲ့အကာအကွယ်အပြည့်ဝရအောင်ကျွန်တော်တို့အနေနဲ့တတ်နိုင်တဲ့လောက်ကျွန်တော်တို့ဒီဥပဒေပညာရှင်တွေနဲ့ဆွေးနွေးမယ်နောက်တစ်ခုကကျတော့ဒီmigration နဲ့ပတ်သက်တဲ့ကျွန်တော်တို့လူ့ဘော်ကံပတ်တငယ်ချင်းတွေအဖွဲ့အစည်းတွေရှိတယ်သူတို့လည်းတိုင်ပင်မယ်တိုင်ပင်ပြီးတော့ဒီဥပဒေရဲ့အကာအကွယ်ရအောင်ကျွန်တော်တို့အဆုံးထိတောင်းပေးပါမယ်ညှိတဲ့အခါမှာကျွန်တော်တို့ကတာဝန်ရှိတဲ့သူကဒုတိယတာဝန်ရှိတဲ့သူကအလုံမောင်းဝင်ကြီးဌာနတတိယတာဝန်ရှိတဲ့သူက agency အသင်းချုပ်ဒီဟာတွေကကျွန်တော်တို့နေရာမှာဖြစ်နေရမှာเนาะကျွန်တော်တို့နေရာမှာဖြစ်နေရမှာကျွန်တော်တို့အခုလုပ်တယ်လို့မျိုးသူတို့တွေလုပ်ပေးနေရမှာ
no asala ya thulu taw me yu bi ya me da ma da di lu myo alou kai sha pa mu ne ti ba alou kai ne patat de hla ho a paw ma da lu lu wa yong chi sait cha ma le di kai sa ne patat lu thai lai ga ma lo lou bu myama alou thuma yaung 20 ko chait set pe ga de pi ba alou kai sha phwe agency library world company ko november 30 ye ni ni le 2 nai khwe khan ga phone pye sat twe me myan mo chou sa bi me phone number ga sat pait tha da jaw sat twe lu mya ga ba u thai lai ga ko twa yaw lou kai ne myama shwe pyaw lou thuma yaung 20 alou la ma phit bi ရွာပြောင်းဖို့အခက်အခဲဖြစ်နေတဲ့အတွက်လက်ရှိအချိန်မှာ88မျိုးဆက်ပွင့်လင်းလူအဖွဲ့စည်းကနေထိုင်စားသောက်မှုအတွက်တာဝန်ယူဆောင်ရွက်ထားတယ်လို့သိရပါတယ်ကျွန်တော်မျိုးမင်းပါမော်တော်ယာဉ်တင်သွင်းခြင်းနဲ့သက်ဆိုင်သောလုပ်ငန်းများကြီးကြပ်ရေးကော်မတီက2019ခုနှစ်ဇန်နဝါရီလ1ရက်ကစတင်ပြီးတင်သွင်းရမယ့်မော်တော်ယာဉ်တွေနဲ့ပတ်သက်လို့အစိုးရအဖွဲ့ရဲ့သဘောတူညီချက်နဲ့ညင်ညာချက်ထုတ်ပြန်လိုက်ပါတယ်အဲ့ဒီညင်ညာချက်မှာရင်းအိုရီဟောင်းအန်အန်ရေးအစီအစဉ်ရတင်သွင်းခွင့်ပြုတဲ့မော်တော်ယာဉ်အမျိုးအစားတွေလူပုဂ္ဂိုလ်တဦးချင်းအလိုက်တင်သွင်းခွင့်ပြုတဲ့သတ်မှတ်ချက်တွေပါရှိပါတယ်ဒါအပြင်ပုံမှန်လိုင်စင်နဲ့မော်တော်ယာဉ်လျှောက်ထားတာကိုခွင့်ပြုမယ့်အစီအစဉ်အစိုးရဌာနဆိုင်ရာတွေမော်တော်ယာဉ်လျှောက်ထားတာအတွက်ခွင့်ပြုမယ့်အစီအစဉ်တွေလည်းပါဝင်ပါတယ်အဲ့ဒီညင်ညာချက်အရာတဦးချင်းတင်သွင်းတာအများဆုံးဖြစ်တဲ့1350cc အောက်ရှင်တွေကို2015ကနေ2019မော်ဒယ်ဘယ်မောင်းတွေကိုသာတင်သွင်းခွင့်ပြုတာတွေ့ရပါတယ်ရင်အိုရင်ဟောင်းအစားထိုးစီမံချက်အရာလူစီးရင်တွေကို2017ခုနှစ်ကနေ2014ခုနှစ်အတွင်းမော်ဒယ်တွေတင်သွင်းခွင့်ပြုထားပါတယ်အခုညင်ညာချက်ကြောင့်ရင်အိုရင်ဟောင်းအနံခွင့်ဆလစ်တွေဈေးတက်နိုင်ပြီးကားဈေးထက်တက်နိုင်တယ်လို့ကားဝယ်ရောက်လုပ်ငန်းလုပ်ကိုင်နေသူတွေနဲ့ကားပွဲစားတွေကသုံးသပ်ကြပါတယ်ရှင်နေပြည်တော်မြို့မစီရက်တရာစီမံချက်အကြောင်းစာမျက်နှာပေါ်မှာအပြန်လန်ရေးသားရာကနေပုံမှန်66ဂါကြီးနဲ့တရားစွဲခံရပြီးအဖမ်းခံခဲ့ရတဲ့အလွတ်တန်းသတင်းတောက်ဦးမောင်မောင်ထွန်းကအခုကိစ္စဟာမျှတမှုမရှိဘူးလို့ပြောဆိုလိုက်ပါတယ်။နေပြည်တော်မြို့မစီအကြောင်းစာမျက်နှာပေါ်မှာအပြန်လန်ဆောင်းပါရေးသားရင်ပုံမှန်66ဂါကြီးနဲ့တရားစွဲဆိုခံထားရတဲ့အလွတ်တန်းသတင်းတောက်ဦးမောင်မောင်ထွန်းကအမှုဖွင့်လာတဲ့ကိစ္စပေါ်နှစ်ဖက်သေးချာစစ်ဆေးခြင်းမရှိဘဲသူ့ကိုတစ်ဖက်သက်ဖမ်းဆီးခဲ့တာဖြစ်တယ်လို့ပြောပါတယ်။လာတိုင်းနဲ့သူ့ကိုလို့လို့လို့လာဆိုတာဟာဒီမှုလာတိုင်းနဲ့ဆိုတော့ဆောင်းမဘာရောက်တိုင်းလာလဲမေးရတယ်။ဟာဒီဆောင်းမကြောင့်ဒီဆောင်းမမှာရေးတာခမရေးတာမှန်လားသူရေးတာမှန်လားမေးရတယ်။အဲ့တော့အဲ့ဒီကဒီမှုဆိုတာဖြစ်လာတဲ့အကြောင်းရှိပါအဲ့လိုဟို66ကကြီးရတယ်ဒီတမျိုးတတော်ဟိုလည်းအမှုဝင်ခံရတဲ့ဟိုဖန်အမကမပေးထောင်းတဲ့တန်းတဲ့ဟိုအချုပ်ဖန်ချုပ်ဆိုတာတွေရဟိုခန်းနင်းတာအဲ့ဒီဖြစ်စဉ်အတွင်းတဦးနဲ့တဦးအပြန်အလှန်66ဂါကြီးနဲ့အမှုဖွင့်တာဖြစ်ပြီးဥမမောင်ထွန်းကပြန်လည်အမှုဖွင့်ထားတဲ့ကျေးမုံသတင်းစာသတင်းတောက်ကိုစော်မင်းအောင်ကိုတော့ဖန်စီခြင်းမရှိသေးဘူးလို့လည်းဥမမောင်ထွန်းကပြောပါတယ်အမှုဖြစ်စဉ်နဲ့ပတ်သက်ပြီးပြင်မနာမျိုးနဲ့ရဲမှုကအခုလိုမျိုးရှင်းပြပါတယ်တို့ကျေးမုံသတင်းတောက်ဥစော်မင်းအောင်နဲ့သူကနေပြီးတော့မှာကိုနေပြီးတော့မြို့မစီရက်တရာစီမံချက်အတွင်းမှာအစည်းအဝေးကဆောက်ထားတဲ့ကြီးမှုတွေကိုသူကနေပြီးတော့ဟိုဆောင်းမကြီးလိုက်တယ်ကျင်းမှုမှာအဲ့လိုကျင်းမှုမှာပါသွားပြီးတော့နောက်မှာတော့ဟာဟိုကဩဂလာကိုရဲ့နေကြတော့ဒူမော်ရိုသတင်းစာဆက်မနက်18မှာဟာမြို့မထုံးသူကယူတော့အဲ့နိုင်ငံပိုင်သတင်းစာဆက်မနက်ပေါ်မှာလိန်ဝင်သူဆိုတော့ဆောင်းမနဲ့ပြန်ပြီးတော့ခြေပါတာအဲ့ဒီမှာမှာ Facebook ပေါ်မှာလည်းတခင်ညုံပိုင်းဆိုတော့ပို့ဆက်အလေးနဲ့ညာတဲ့သတင်းစာရဲ့ဆောင်မျက်နှာထက်မှာပြီးတော့ဒါထက်တင်တယ်အဲ့လိုထက်တင်တဲ့အတွက်ကြောင့်မလို့ပမာသတင်းရေးသားတွေဥစော်မင်းအောင်ကနေတော့မှဒါနောက်ထပ်သတင်းပြန်ပြီးတော့ခြေပါတဲ့ဥမောင်ထိုးကိုအဲ့ဒီသတင်းလိုက်ပါပေါ့သတင်းကိုရက်တွေပေါ်ကနေတော့မှဒါသူ့ကိုဂုံသိကောင်ကြာစစ်စရာလုပ်ပါတယ်ဆိုတော့အခုလာဖွင့်တာဖွင့်တော့ကျွန်တော်ကပနံပါတ်ကျွန်တော်မြို့ပိုင်းစကံပါ954ဒါဆက်သွယ်ရေးဥပဒေပေါ်မှာ66ကကြီးနဲ့အခုလာစခုနေရတဲ့နေရာကိုအမှုဖွင့်တာအဲ့ဒါဒီဆက်စေးပြီးတော့မှအခုနေရာညမှာကျွန်တော်တို့တရားခံဖြစ်ဆွဲခံထားရတဲ့ဟိုအုံမောင်ထုံးအလွတ်တန်းသတင်းတောက်ဦးမောင်မောင်ထုံးကိုနိုဝင်ဘာလ29ရက်နေ့ည9နာရီခွဲလောက်ကသူ့ရဲ့နေအိမ်ကိုလာရောက်ဖမ်းဆီးခဲ့တာဖြစ်ပြီးအမှုကိုဒီဇင်ဘာလ13ရက်နေ့မှာစတင်ဆက်စေးမှာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုတော့နေပြည်တော်သတင်းတောက်မြတ်သူရာဦးကပေးပို့ထားတာပဲဖြစ်ပါတယ်ရှင်အများပိုင်ရင်လိုင်းဖွဲ့စည်းဖို့အတွက်ရင်ပိုင်ရှင်တွေကိုရင်အစ်စ်ဝယ်ယူနိုင်ရေးရင်တစည်းကို380နှုန်းနဲ့ထုတ်ချီးပေးသွားမှာဖြစ်တယ်လို့ကမ်မောစာဘန်ကအကြီးတန်းအထွေထွေမန်နေဂျာဦးစိုးတင်မောင်စောကပြောပါရယ်ရင်ပိုင်ရှင်တဦးအနေနဲ့တစည်းသာချိမဲ့ပုံစံမျိုးမဟုတ်ဘဲလာရောက်လျှောက်ထားသူအားလုံးတင်ပြတဲ့ရင်ရည်အတွက်အားလုံးကိုထုတ်ချီးပေးသွားမှာဖြစ်တယ်လို့ကမ်မောစာဘန်အကြီးတန်းအထွေထွေမန်နေဂျာဦးစိုးတင်မောင်စောက 5+ ကိုပြောပါရယ်ပြည်သူရင်နဲ့ပြည်သူပြည်ဆွေးမဲ့ရင်တွေအတွက်
တော်သူကတည်းကို180လုံးနဲ့ကိုတို့ကချင်းမှာဆောင်းအမကဒါပဲပြီးတော့သူက 20% ဟိုတောင်းပေးမဲ့ပေးလိုက်ရမှာပေါ့နော်သူက80လုံးချင်းလိုက်တာပေါ့အရင်ကဘဏ်ကနေချင်းငွေယူရင်လုပ်ငန်းလိုင်စင်ပြရတာတနည်းပြရင်ဘဏ်ကိုငွေအသွင်းပြရတာစတဲ့ပုံစံမျိုးစုံရှိရပါတယ်အခုကမ္ဘောဇာဘဏ်ကချင်းမဲ့ပုံစံကဘဏ်ကိုရင်းပိုင်ဆိုင်မှုစာရွက်စာတမ်းအပေါင်းထားရမယ့်ပုံစံမျိုးသာဖြစ်တဲ့အတွက်အဆင်ပြေတယ်လို့လည်းဆိုပါတယ်ဒါပြင်1995ခုနှစ်အောက်မော်ဒယ်တွေပိုင်ဆိုင်တဲ့ရင်းပိုင်ရှင်တွေအနေနဲ့လည်းဒီချင်းငွေပုံစံကအဆင်ပြေတယ်လို့55ရင်းလိုင်းပိုင်ရှင်ကိုတရုတ်လေးကပြောပါတယ်တချို့ရင်းအောင်နေရှိတဲ့ပိုင်ရှင်တွေရှိတယ်အဲ့လိုရင်အောင်နေရှိတဲ့ပန်းရှင်တွေအတွက်အဆင်ပြေသွားအောင်ဒါသူတို့ရဲ့ရင်အောင်တွေကိုဥမာအပ်မယ်ပေါ့နော်။အံကျအဲ့လိုရှင်ဒါပတ်သမီးရမယ်။နောက်တစ်ခုစီအန်ကြီးဆက်လက်ရမယ်ပေါ့နော်။အဲရပြီဆိုရင်ဒါရင်သစ်မှပြန်တုံးလို့ရတယ်။အဲ့တော့ရင်သစ်တစ်စီးရဲ့စိတ်ကမ်းရောက်တန်ဖို့ရဲ့နောက်အခွန်နေရဲ့။ဟုတ်ကဲ့။အဲ့ဒါကျွန်တော်တို့ရေအပြည့်စင်စိတ်တွေရဲ့ဆိုရင်ဒါအဲ့ဒီတော့ကိုသူတို့က380ထုတ်ချေပေးတဲ့သဘောက1995ဟောင်မော်ဒယ်တွေရဲ့ရင်တွေကတော်များတာ哦အဲ့ဒီရင်တွေကလက်ရှိမှာမဆွဲနိုင်တဲ့အနေအထားတွေမှာရှိတယ်ပြီးတော့အဲ့လိုရင်မျိုးတွေကဒါပန်ချင်းငွေရမယ်ဆိုရင်တို့စစ်ပြောင်းပြီးတော့လုံလန်းဆက်လက်တက်လို့ရတာပေါ့လုံးဝအကျိုးရှိသွားမှာပေါ့ကမ္ဘောဇာဘဏ်ကအများပိုင်ရင်းလိုင်းပိုင်ရှင်တွေအတွက်380ထုတ်ချေးမဲ့အစီအစဉ်ကိုရင်းပိုင်ရှင်တွေလာရောက်လျှောက်ထားတာနဲ့စတင်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်နေပြည်တော်မှာပြုလုပ်ခဲ့တဲ့နှစ်လေကြောက်မြတ်ရတနာပြပွဲမှာအမေရိကန်ဒေါ်လာ348.6898တန်ဖိုးအထိရောင်းချခဲ့ရတယ်လို့ပြပွဲကျင်းပရေးကော်မတီဒုဥက္ကဋ္ဌဦးတန်းစုံကပြောကြားလိုက်ပါတယ်။နိုဝင်ဘာလ18ရက်နေ့ကစတင်ပြီးဆယ်ရက်တာကျင်းပခဲ့တဲ့နှစ်လေကြောက်မြတ်ရတနာပြပွဲမှာကြောက်မြတ်439တုံးနဲ့ကြောက်စိန်5988တုံးပြသခဲ့ပြီးကြောက်မြတ်44တွဲနဲ့ကြောက်စိန်4042တုံးရောင်းချခဲ့ရပါတယ်။ဒီပြပွဲကိုပြပကြောက်မြတ်ကုံတဲ့1996ဦးနဲ့ပြည်ရင်းကြောက်မြတ်ရတနာကုန်းတဲ့1946ဦးတို့လာရောက်ကြည့်ရှုဝယ်ယူခဲ့ကြတယ်လို့သိရပါဗျ။ပြီးခဲ့တဲ့နှစ်ကပြပွဲမှာကြောက်စိရိုင်းတုံ9000နီးပါးပြသရောင်းချခဲ့ပြီးအမေရိကန်ဒေါ်လာသန်း990အထိရရှိခဲ့ပေမယ့်အခုပြပွဲမှာရောင်းချနှုန်းလျှော့ချခဲ့ရတာဟာအကွန်စည်းမျဉ်းတက်ကြောက်ဖြစ်တယ်လို့ဦးတန်းစုံကစင်ဝါသတင်းဌာနကိုပြောကြားသွားခဲ့ပါတယ်ရှင်။ဆက်လက်ပြီးနိုင်ငံတကာသတင်းနဲ့အကစားသတင်းတွေကိုမျက်စုမှုန်ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။နိုင်ငံတော်သတင်းစီစဉ်ကကြိုဆိုလိုက်ပါတယ်ကျမကတော့မျက်စုမှုမှာဒီနေ့တင်ဆက်ပေးမယ့်နိုင်ငံတော်သတင်းတွေကတော့ထိုင်းနိုင်ငံမှာအသက်15နှစ်အောက်ကလေးငယ်တွေမော်တော်ဆိုင်ကယ်မောင်းနှင်ခြင်းမပြုပါဆိုတဲ့လှုပ်ရှားမှုပြုလုပ်ခဲ့တဲ့တဲ့စစ်တပ်ရဲ့ဦးဆောင်မှုနဲ့ဘာသာပေါင်းစုံချစ်ကြည်ရင်းနှီးမှုဆန္ဒပြပွဲတွေကိုအင်ဒိုနီးရှားနိုင်ငံမှာပြုလုပ်ခဲ့တဲ့တဲ့ကုလသမဂ္ဂကလေးများရှံမုံငွေဖွဲ့ UNICEF ရဲ့ဆုပေးပွဲမှာဟီလာရီကလင်တန်ကပြည်သက်မြင့်ဝင်ရှေ့ထွက်ပေါ်လာတဲ့တဲ့စရှိတဲ့သတင်းတွေပါဝင်စိတ်ဝင်စားပွဲနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ထိုင်းနိုင်ငံမှာအသက်15နှစ်အောက်ကလေးငယ်တွေရင်းမတော်တဆမှုကြောင့်တိတ်ဆုံးမှုနှုန်းကိုလျှော့ချဖို့ရည်ရွယ်ပြီးမော်တော်ဆိုင်ကယ်စီးခြင်းကိုဆန့်ကျင်တဲ့လှုပ်ရှားမှုတစ်ခုကိုကလေးသူငယ်များဘေးကင်းလုံခြုံမှုမြင့်တင်နေအနာတရဖြစ်ပွားမှုကာကွယ်ရေးသုတေသနစင်တာကလှုပ်ဆောင်ခဲ့ပါတယ်။1929ခုနှစ်ကချမှတ်ထားတဲ့ရင်းစည်းကမ်းအဝရီယာအသက်15နှစ်အောက်ကလေးငယ်တွေဟာမော်တော်ဆိုင်ကယ်စီးနှင်းခွင့်ကိုတားမြစ်ထားပါတယ်။ဒါပေမဲ့မိဘတွေနဲ့ဆရာတွေကကလေးငယ်တွေကိုမော်တော်ဆိုင်ကယ်စီးခြင်းကိုတားဆီးဖို့ပြက်ကွက်မှုတွေရှိတယ်လို့သုတေသနစင်တာရဲ့ညွှန်ကြားမှုကပြောပါရယ်။အဲဒါကြောင့်ကလေးသူငယ်များဘေးကင်းလုံခြုံမှုမြင့်တင်ရေးနဲ့အနာတရဖြစ်ပွားမှုကာကွယ်ရေးသုတေသနစင်တာကထိုင်းကျန်းမာရေးတိုးမြင့်မှုဖောင်ဒေးရှင်းရုံးနဲ့ပူးပေါင်းပြီးအသက်15နှစ်အောက်ဆိုဆိုင်ကယ်မစီးရဆိုတဲ့ပရိုဂရမ်တရားဝင်မိတ်ဆက်ခဲ့ပါရယ်။သုတေသနစင်တာရအသက်12နှစ်အရွယ်ကျောင်းသား58ရာခိုင်နှုန်းဟာမော်တော်ဆိုင်ကယ်စီးနှင်းတက်ကြတာကိုတွေ့ရတယ်လို့ဆိုပါရယ်။သူတို့တွေဟာအသက်10နှစ်နဲ့17နှစ်ဝန်းကျင်အရွယ်မှာမိဘတွေနဲ့ဆွေမျိုးတွေစီကနေဆိုင်ကယ်စီးတင်တာဖြစ်တယ်လို့ပြောပါရယ်။ကလေးတွေဟာမင်းကျက်ပဲမတော်တဆမှုနဲ့ရင်ဆိုင်တွေ့လာတဲ့အခါဆုံးဖြတ်ချက်ချနိုင်ခြင်းမရှိဘူးလို့ညွှန်ကြားရေးမှူးကပြောကြားခဲ့ပါရယ်။ဒီလိုအသက်15နှစ်အောက်ကလေးငယ်တွေကိုမိဘတွေဆရာတွေနဲ့ရဲရရှိတွေကမော်တော်ဆိုင်ကယ်မစီးကြဖို့တိုက်တွန်းမယ်ဆိုရင်အသက်17နှစ်နဲ့16နှစ်ကြားကလေးတွေရင်မတော်တဆမှုနဲ့တိဆုံးမှုဖြစ်စဉ်40ရာခိုင်နှုန်းကိုလျှော့ချနိုင်လိမ့်မယ်လို့ဘန်ကောက်ပို့သတင်းမှာဖော်ပြထားပါတယ်ရှင်။စစ်တပ်ရဲ့ဦးဆောင်မှုနဲ့ဘာသာပေါင်းစုံချစ်ကြည်ရင်းနှီးမှုဆန္ဒပြပွဲတွေကိုမနေ့ကအင်ဒိုနီးရှားနိုင်ငံတဝက်မှာလှုပ်ရှားဆောင်ရွက်ခဲ့ကြပါတယ်။မြို့တော်ဂျာကာတာရဲ့မြို့သားထိမ့်မတ်ကြောက်တိုင်နီးမှာတော့လူပေါင်း3000လောက်ဟာစုဝေးပြီးဘာသာရေးလူမျိုးရေးဆိုင်ရာတရုတ်ပြတာတွေကိုလှုပ်ဆောင်ခဲ့ကြပါတယ်။အဲ့ဒီလူ3000နဲ့တဝက်လောက်ကရဲနဲ့စစ်သားတွေဖြစ်တယ်လို့ဆိုပါတယ်။အဓိကအဖြစ်ကမ္ဘာရေပန်းအစားဆုံးဖြစ်နေတဲ့မွတ်စလင်နိုင်ငံခွဲထွက်မှုတွေကြောင့်လူမျိုးရေးတင်းမာမှုတွေတရုတ်ပြခဲ့တာလို့ဆိုပါတယ်။
အဲ့ဒီဆန္ဒပြပွဲအတွင်းဘာသာပေါင်း6မျိုးကလူတွေပါဝင်ခဲ့တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်အီရန်နျူကလ িয়ার သဘောတူညီချက်စာချုပ်ကိုဖျက်သိမ်းတာဟာဘေးအန္တရာယ်ကိုဖိတ်ခေါ်ရာကြောက်ရွံ့နိုင်မယ်လို့ CIA အကြီးအကဲကဒေါ်နယ်ထရန့်ကိုမနေ့ကသတိပေးလိုက်ပါတယ် BBC သတင်းဌာနနဲ့အင်တာဗျူးမှာတခြားကင်ယာရူးကနေအားယူတော့မယ် CIA အကြီးအကဲဂျင်ဘရီနန်ကသတိပေးလိုက်တာပါအဲ့ဒီအင်တာဗျူးမှာအမေရိကန်သမ္မတသစ်ထရန့်အနေနဲ့ရုရှားနိုင်ငံကပေးထားတဲ့ကတိတွေကိုသတိပြုစောင့်ကြည့်ဖို့အကြံပြုလိုက်ပြီးဆီးရီးယားနိုင်ငံကနေတာဆုံးရှုံးမှုတွေအတွက်ရုရှားကိုဘရီနန်ကပြစ်တင်လိုက်ပါတယ်ဒါအပြင်သမ္မတသစ်အနေနဲ့ဝေါ်ဟာရာသုံးဆွဲမှုအပါအဝင်အခြားသတိပြုရမယ့်ကိစ္စရပ်တွေကိုဘရီနန်ကအကြံပြုထောက်ပြသွားခဲ့ပါတယ်။ထရန့်မဲဆယ်ဝဲကာလာအတွင်းကအီရန်နျူကလ িয়ার သဘောတူညီချက်ကိုဖျက်သိမ်းပစ်မယ်လို့ကြုံးဝါခဲ့မှုကြောင့် AP သတင်းမှာဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးပြင်သစ်နိုင်ငံပဲရစ်မြို့တော်မှာဖွင့်လှစ်ထားတဲ့ဗဂျီနုပညာပြပွဲအကြောင်းကိုတင်ဆက်ပေးကြပါမယ်။ပွဲမီဒူစင်တာမှာဖွင့်လှစ်ထားတဲ့အဲ့ဒီပြပွဲမှာကွယ်လွန်သွားပြီဖြစ်တဲ့ American ဗဂျီပညာရှင် Sign Temple ရဲ့လက်ရာတွေကိုအောက်မေ့ဝယ်ပြသသွားမှာဖြစ်ပါတယ်။အခုလ30ရက်နေ့ကနေနောက်နှစ် April 14ရက်နေ့ထိဖွင့်လှစ်သွားမယ့်အဲ့ဒီပြဝေအကြောင်းကို AFP သတင်းမှာအခုလိုပဲဖော်ပြထားပါတယ်ရှငှင်။ဆက်လက်ပြီးကြန့်ရှိနေသေးတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးကြပါမယ်။ Grammy ဆုချီးမြှင့်ရေးဖွဲ့စည်းကဆုပေးပွဲကို New York မြို့မှာပြုလုပ်နိုင်မှုဆွေးနွေးညှိနှိုင်းမှုတွေလှုပ်ဆောင်နေတယ်လို့ဒီဆွေးနွေးမှုကိုလှုပ်ဆောင်နေတဲ့နီးစပ်ရာသတင်းအင်းမြစ်ကပြောကြားခဲ့ပါတယ်။ Los Angeles မြို့မှာပြုလုပ်နေတဲ့ Grammy ဆုချီးမြှင့်ပွဲကြီးကိုလာမယ့်2018ကျမှ New York မြို့မှာကျင်းပမယ်လို့ New York Times သတင်းမှာဖော်ပြခဲ့ပါတယ်။ဒီလိုသတင်းထွက်ပေါ်လာပြီးတဲ့နောက်မှာတော့ဖွဲ့စည်းနေတဲ့ New York မြို့မှာကျင်းပဖို့ဆွေးနွေးနေပြီးအပိသက်သဘောတူညီမှုမရသေးဘူးလို့ဆိုပါတယ်။အပိသက်ဆုံးဖြတ်ချက်ကတော့လာမယ့်ရက်သတ္တပတ်အနည်းငယ်အတွင်းမှာသိရမယ်လို့လည်းအဲ့ဒီသတင်းအရင်းမြစ်က writer သတင်းထံတော်ကပြောကြားခဲ့ပါတယ်။ New York မြို့တော်ဝန်ကစုပေးပွဲကို New York မှာကျင်းပဖို့တောင်းဆိုထားပေမဲ့လည်းစုချင်းမြေအဖွဲ့အစည်းဖြစ်တဲ့ Recording Academy ကတော့စုပေးပွဲကို Los Angeles မှာပြုလုပ်တာထက် New York မြို့မှာပြုလုပ်တာကပိုပြီးကုန်ကျများတယ်လို့ဆိုပါတယ်။အမေရိကန်ရဲ့အမြင့်ဆုံးဂီတထူးချွန်ဆုပေးပွဲကြီးဖြစ်တဲ့59ကြိမ်မြောက် Grammy ဆုပေးပွဲကို February 12ရက်နေ့မှာကျင်းပသွားမှာဖြစ်ပြီး Garden Scene ကိုတော့နောက်လောက်မှာထုတ်ပြန်ကြေညာသွားမှာဖြစ်တယ်လို့ Channel New Asia သတင်းမှာဖော်ပြထားပါတယ်ရှင်။မဟာစီလူမျိုးစုတွေရဲ့ပိုကြီးမားတဲ့ပြည်နယ်တောင်းဆိုမှုကိုဖြည့်ဆည်းပေးနိုင်ရေးအတွက်လက်ရှိအခြေခံဥပဒေကိုပြင်ဆင်ဖို့နီဘောဆိုရကအဆိုပြုလိုက်ပါတယ်။အဲ့ဒီအခြေခံဥပဒေပြင်ဆင်ရေးဥပဒေမူကြမ်းကိုပါလီမန်မှာဆွေးနွေးဖို့အဆိုရကအင်္ဂါနေ့ကမှတ်ပုံတင်လိုက်တယ်လို့သိရပါတယ်။ဒါပေမဲ့အစိုးရရဲ့ဆောင်ရွက်ချက်တွေဟာပြည်သူလုံလောက်မှုမရှိဘူးလို့မဟာစီလူမျိုးစုနိုင်ငံရေးသမားတဦးကဝေဖန်လိုက်ပါတယ်။လက်ရှိအခြေခံဥပဒေကပေးရတဲ့ပြည်နယ်နဲ့ပတ်သက်ပြီးမဟာစီလူမျိုးစုတွေကကျေနပ်မှုမရှိကြဘူးလို့သိရပါတယ်။ဒါအပြင်အခြေခံဥပဒေဟာမဟာစီရဲ့ရပိုင်ခွင့်တွေကိုလစ်လျူရှုထားတယ်လို့မဟာစီကဝေဖန်နေကြပါတယ်။ဒီမကျေနပ်မှုတွေကိုအကြောင်းပြပြီးမနေ့ကဆန္ဒပြပွဲတွေပေါ်ပေါက်ခဲ့ရမှာလူ90ခန့်တည်ဆုံခဲ့ပါတယ်။ဒါပြင်နိုင်ငံတောင်ပိုင်းတခွင်လဲပတ်မှုရပ်ဆိုင်သွားခဲ့ပါတယ်။ဒါကြောင့်ဒီနှစ်ဩဂတ်လမှာတက်လာတဲ့အစိုးရတက်ကမဟာစီရီရဲ့တောင်းဆိုချက်တွေလိုက်ရောသွားပြီဆိုပြီးအခြေခံဥပဒေပြင်ဆင်မှုလှုပ်ဆောင်လာတာဖြစ်ပါတယ်။အခြေခံဥပဒေပြင်ဆင်တိုင်းမှာပါလီမန်အမတ်3ပုံ2ပုံရဲ့ထောက်ခံမှုလိုအပ်ပါတယ်။ဒါကြောင့် ARG နီဘောကွန်မြူနတီပါတီရဲ့ထောက်ခံမှုရရှိမှသာဥပဒေချမ်းကိုအတည်ပြုနိုင်မှာဖြစ်ပါတယ်။အဲ့ဒီဥပဒေချမ်းကိုရှေ့တစ်ပတ်ထဲမှာပါလီမန်မှာဆွေးနွေးသွားမှာဖြစ်တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။တူရကီနိုင်ငံအရှေ့တောင်ပိုင်းဒီရာဘာကီယာမြို့ရှိပြည်သူအစိုးရရှိနေရုံရင်အကြီးအကဲကအဲ့ဒီမြို့ရဲ့မြို့တော်ဝင်ဟောင်းဂူဒန်ကီဆာနက်ကိုထောင်နဲ့နှစ်နေရာကျော်ချမှတ်ပေးဖို့တောင်းဆိုလိုက်တယ်လို့ဒေတာခံမီဒီယာမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့လကတူရကီရဲ့တပ်ဖွဲ့ဟာကီဆာနက်နဲ့တွဲဖက်မြို့တော်ဝင်ဖီရက်အန်လီတို့ကိုကော့အလုသမာပါတီ PKK ရဲ့အဖွဲ့ဝင်တွေဖြစ်တယ်ဆိုတဲ့စွဲချက်တွေနဲ့ထိန်းသိမ်းထားတာဖြစ်ပါတယ်။ကီဆာနာဟာတံဖက်ဝါရီဆွဲကင်သူတူဖြစ်တယ်လို့ရှင်တွေကစွပ်စွဲထားပြီးရာစုနှစ်နှစ်စုကြာအချင်းချထားဖို့တောင်းဆိုရာဖြစ်တယ်လို့သိရပါဗျ။ပြီးခဲ့တဲ့စက်တင်ဘာလကလည်းတူရကီပြည်ထောင်စုဝန်ကြီးကပြည်နယ်နဲ့ခရိုင်အုပ်ချုပ်ရေးမှူး28ဦးကို PKK ပါတီနဲ့ပတ်သက်ဆက်နွယ်နေတယ်ဆိုတဲ့စွဲချက်နဲ့ယာရုကနေထုတ်ပယ်ခဲ့တယ်လို့ Sputnik သတင်းမှာဖော်ပြထားပါတယ်ရှင်။
ခုဆက်လက်ပြီးအာဇာသတင်းတွေကိုရှုစားကြမှာပဲဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးမယ့်အာဇာသတင်းတွေကတော့2034ခုနှစ်ကမ္ဘာဖလားကြိုင်ပွဲကိုတရုတ်နိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပခွင့်ရနိုင်တယ်လို့ဆိုရယ်ပီတာကင်ယွန်။2020တိုကျိုအိုလံပစ်ကြံပွဲအသုံးစရိတ်ကိုအမေရိကန်ဒေါ်လာ20ဘီလီယံထက်ကျော်ပြီးမသုံးစွဲဖို့ IOC ကတိုကျိုမြို့တော်အာဏာပိုင်တွေကိုပြောဆိုလိုက်တဲ့သတင်း။အစရှိတဲ့သတင်းတွေအပါအဝင်စိတ်ဝင်စားဖွယ်အားစားသတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။တရုတ်နိုင်ငံဟာ2034ခုနှစ်လောက်မှာကမ္ဘာဖလားကြံပွဲကိုအင်ရှင်ဖြစ်လက်ခံကျင်းပခွင့်ရနိုင်တယ်လို့ဘယ်ယူနဲ့ချက်စီအသင်းတွေရဲ့အလုံးမှုဆောင်ချုပ်ဟောင်းပီတာကင်ရွန်ကပြောလိုက်ပါတယ်။တရုတ်နိုင်ငံဟာလူရည်ထူးတဲ့များပြားလာပြီးတခြားအားစားတွေမှာထူးချွန်ပေါက်မြောက်ပေမဲ့ဘောလုံးအားစားနည်းမှာတော့ဆွမ်းဆောင်ရည်တွေနိုင်ကြနေပါတယ်။အဲဒါကြောင့်တရုတ်သမ္မတရှီကျင်းဖင်လက်ထက်မှာနိုင်ငံဘောလုံးလောကအဆင့်တန်းမြင့်မားစေဖို့ငွေတွေပုံအောပြီးရင်းနှီးမြှုပ်နှံခဲ့ပါတယ်။ဘောလုံးပရိသတ်တအူဖြစ်တယ်လို့သတင်းတွေထွက်ပေါ်ခဲ့တဲ့ရှီဟာ2050ပြည့်နှစ်ရောက်ရင်တရုတ်ဘောလုံးအဆင့်တန်းကိုကမ္ဘာအဆင့်ထိပ်သီးနေရာမှာရှိစေဖို့ရည်ရွယ်ထားတယ်လို့သိရပါတယ်။ပီတာကေရွန်ကတော့တရုတ်နိုင်ငံဟာအိုလံပစ်ပြိုင်ပွဲကြီးတွေကိုလည်းအင်ရှင်ဖြစ်လက်ခံကျင်းပနိုင်တယ်လို့ကမ္ဘာဖလားပြိုင်ပွဲအင်ရှင်လည်းဖြစ်လာနိုင်တယ်လို့ဆိုပါတယ်။ဒါပေမဲ့လည်းကမ္ဘာဖလားအင်ရှင်ဖြစ်ဖို့အချိန်ရွာအောင်မှဖြစ်ပြီးနောက်ထပ်အနှစ်20လောက်မှအင်ရှင်ဖြစ်လာနိုင်တယ်လို့လည်းပီတာကေရွန်ကပြောခဲ့ပါတယ်ရှင်။အက်ကလာစီကိုပွဲစဉ်မှာကွင်းလင်ထိုင်းလူကြီးဟာသူ့လို့သူကောင်းမွန်စွာဆောင်ရွက်သွားလိမ့်မယ်လို့ရီယယ်နီပြစီတန်းကပြောလိုက်ပါတယ်။ဒါမဲ့စနေနေ့ညမှာရီယယ်မက်ဒရစ်အသင်းဟာလာလီဂါထိပ်သီးပြိုင်မဲ့ဘာစီလိုနာအသင်းကိုအင်္ဂွေမှာလက်ခံရှင်ပြန်ရမှာဖြစ်ပါတယ်။အဲဒီလိုအဓိကပြိုင်ပွဲကြီးမှာကွင်းလယ်တိုင်းဖြစ် Cross Gourmet ကိုကင်တွေ့ဖို့စပိန်ဘောလုံးဖွဲ့ချုပ်ကရွေးချယ်ခဲ့တာနဲ့ပတ်သက်ပြီးဇီဒန်ကသူ့ရဲ့အမြင်ကိုပြောခဲ့ပါတယ်။ကွင်းလယ်တိုင်းလူကြီး Gourmet ဟာဖိအားတွေကိုခံနိုင်ရှိပြီးသူ့ရဲ့တာဝန်ကိုအကောင်းဆုံးထမ်းဆောင်သွားလိမ့်မယ်လို့ယုံကြည်ကြောင်းနဲ့ El Clasico ပွဲစဉ်ဟာပွဲကောင်းတစ်ပွဲဖြစ်လာမှာဖြစ်ကြောင်းဇီဒန်ကပြောခဲ့ပါတယ်။ရီယယ်မက်ဒရစ်အသင်းဟာကွင်းလယ်ထိုင်းလူကြီးဂိုမက်စ်ကင်တွယ်ခဲ့တဲ့ပွဲစဉ်ပေါင်း28ပွဲမှာ4ပွဲရှုံး5ပွဲတည်ရကျထားပြီးဘာစီလိုနာအသင်းကတော့ဂိုမက်စ်ကင်တွယ်ခဲ့တဲ့ပွဲပေါင်း20မှာတပွဲမှမရှုံးနိုင်ဘူးပဲ18ပွဲနိုင်3ပွဲတည်ရကျထားတယ်လို့မာကာသတင်းမှာဖော်ပြထားပါတယ်ရှင်။အီတလီနိုင်ငံရဲ့မွန်ဇာဖော်မြူလာ1ပြိုင်ခွင့်ဟာဖော်မြူလာ1 Grand Prix ပြိုင်ပွဲတွေကိုထပ်မံကျင်းပဖို့စာချုပ်တက်တန်းတိုးလိုက်တယ်လို့ Channel News ရှာသတင်းမှာဖော်ပြထားပါတယ်။အခုလိုစာချုပ်တစ်ချုပ်ဆိုဖို့အတွက် Formula 1 အလုံးမှုဆောင်ချုပ် Bernie Ecclestone နဲ့ Monza ပြိုင်ကားကွင်းတာဝန်ရှိသူတွေကြောင့်စက်တင်ဘာလတွေကနှုတ်ကပတ်နဲ့သဘောတူညီထားခဲ့တာပါ။သဘောတူညီချက်အသေးအောင် Monza ပြိုင်ကားကွင်းဟာ Formula 1 Grand Prix ပြိုင်ပွဲတွေကိုနောက်ထပ်3နှစ်လက်ခံကျင်းပသွားမှာဖြစ်တယ်လို့သိရပါဗျ။အခက်အခဲတွေအများကြီးရှိခဲ့ပေမဲ့ Formula 1နဲ့စာချုပ်တစ်ချုပ်ဆိုရတဲ့အတွက်ကျင့်တဲ့အားရမိတယ်လို့ Italy Motor Yin Club အသင်းဥက္ကဋ္ဌ Damirani ကပြောခဲ့ပါဗျ။မောဇာပြိုင်ကားကွင်းဟောင်း Formula 1 Championship စတင်ခဲ့တဲ့1950ပြည့်နှစ်ကလေးကနှစ်စဉ်နှစ်တိုင်းပြိုင်ပွဲတွေကိုလက်ခံကျင်းပခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။2016ခုနှစ် David Flair Tennis ပြိုင်ပွဲမှာအနိုင်ရဖို့ဆွဲခဲ့တဲ့ Argentina အသင်းကိုပရိသတ်တွေက Bureau Aries မြို့မှာသူရဲကောင်းတစ်ဖွဲ့ကြိုဆိုခဲ့ကြတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ Argentina အသင်းဟာတနင်္ဂနွေနေ့ကရှင်ပြိုင်ခဲ့တဲ့ David Flair ဘောလုံးပွဲမှာ Croatia အသင်းကိုအနိုင်ယူပြီးပထမဆုံးချိန် David Flair Championship ကိုစွတ်ခူးနိုင်ခဲ့တာဖြစ်ပါတယ်။အာဂျင်တီးနာအသင်းကိုတမရကလည်းသူ့ရဲ့အိမ်တော်မှာခေါ်တွေ့ပြီးဂုဏ်ပြုစကားပြောဆိုကတမုံတူတွေ့ရိုက်ခဲ့ကြပါတယ်။ဒါကို AFP သတင်းမှာခုလိုပဲတင်ဆက်ထားပါတယ်ရှင12 horas levantara la tan ansiada ensaladera de plata en Zagreb. တိုကျိုမြို့တော်အာဏာပိုင်တွေအနေနဲ့2020ပြည်နယ်အိုလံပစ်ပြိုင်ပွဲအတွက်အသုံးစရိတ်ကိုအမေရိကန်ဒေါ်လာ20ဘီလီယံထက်မကျော်ပဲသုံးစွဲဖို့နိုင်ငံတကာအိုလံပစ်ကော်မတီ IOC ကပြောလိုက်ပါတယ်။တိုကျိုအိုလံပစ်ပြိုင်ပွဲမှာကုန်ကျစရိတ်တွေဟာခက်မှန်းတာထက်၄ဆလောက်မြင့်တက်လာခဲ့ပြီးအမေရိကန်ဒေါ်လာ26ဘီလီယံလောက်ထိမြင့်တက်လာမယ်လို့စင်းသစ်တွေမှာဖော်ပြထားပါတယ်။အဲဒါကြောင့်တိုကျိုမြို့တော်ဝင်ကိုအီခေကကုန်ကျစရိတ်တွေအဆောက်အအုံမြင့်တက်လာတာကိုပြန်လည်စီစစ်ဖို့အမိန့်ချမှတ်ခဲ့ပါတယ်။ IOC ဥက္ကဋ္ဌဖြစ်သူတောမက်ဘက်ချ်ကလည်းတိုကျိုအိုလံပစ်မှာကုန်ကျစရိတ်တွေများပြားနေတဲ့အရေးကိုစိုးရိမ်မိကြောင်းပြောခဲ့ပါတယ်။လောလောဆယ်မှာတော့တိုကျိုအိုလံပစ်တာဝန်ရှိသူတွေနဲ့အာဏာပိုင်တွေဟာအိုလံပစ်ပြိုင်ပွဲချို့ကိုနေရာရွှေပြောင်းကျင်းပဖို့ကိစ္စကိုဆွေးနွေးညှိနှိုင်းနေကြတယ်လို့ Channel News ရှာသတင်းမှာဖော်ပြထားပါတယ်ရှင်။အားသာသတင်းစီစဉ်တင်ဆက်ပေးမှုဒီမှာပဲရနာခွင့်ပြုပါရှင်။ဒ
ဒီနေ့ည9နာရီမှာလည်းသတင်းစီစဉ်သစ်တွေကိုထုတ်လွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးရှင်းလင်းချမ်းမြေကြပါသည်ရှင်။